ယုံတင်ပြတ်သားမှုစနစ်တွေပေါ့နော်ယုံတင်ပြတ်သားမှုစနစ်ကျွန်တော်တို့ကဗီဒီယိုကလည်းတိုက်ပြီးတော့အကူလို့မရဘူးအကူလို့မရတော့ဘူးနောက်ပြီးတော့ခေတ်တစ်ခုအရာကလည်းရုပ်ရှင်ခေတ်အဲဒီလိုမျိုးဇလန်းတွဲတွေ TV စီးရီးတွေခေတ်ကိုရောက်လာတဲ့အချိန်မှာကျွန်တော်တို့ကတကယ်ရုပ်ရှင်ကိုအားပြုပြီးလုပ်နေရတဲ့အမှုပညာရှင်တွေအနေနဲ့ရုပ်ရှင်တကားကိုတကယ်ကိုစနစ်တကျတိဆောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတစ်နှစ်မှာအများဆုံးမှကျွန်တော်တို့၄-၅ကားလောက်ပဲကျွန်တော်တို့ရိုက်ကူးလို့ရမယ်ပေါ့နော်ဆိုတော့အဲ့လိုရည်ရွယ်ချက်တွေ quality ကောင်းတဲ့ဇာတ်ကားတွေထွက်လာဖို့အတွက်ကိုကျွန်တော်တို့အကုန်လုံးတိုင်ပင်ဆွေးနွေးပြီးတော့မှကျွန်တော်တို့ဒီဇလန်းရွေးချယ်မှုအပိုင်းတွေအဲဆိုတော့ညီမအမေးလို့ပေါ့နော်ဒီဇလန်းကိုစီစစ်ပြီးတော့ရိုက်ကူးဖို့စီစဉ်နေတယ်ဒါကြောင့်မလို့ရိုက်ကူးမှုတွေကတော့ဟိုနည်းနည်းလေးဟိုပုံမှန်အဖြစ်ဆိုလို့ရှိရင်အမြဲတမ်းကားရိုက်တော့ရှိမှာမဟုတ်ဘူးဒါပေမဲ့ရိုက်ကူးတဲ့အချိန်မှာတော့ထိတိယောက်ဖြစ်အောင်ပေါ့နော်အကုန်လုံးစူးစမ်းနေကြပါတယ်